လာပါရှင်ပြည်သက်တွေအားလုံးအတွက်ရန်ကုန်မြို့ထဲမှာကျင်းပပြုလုပ်ရရှိတဲ့စိတ်ဝင်စားဖို့အခမ်းအနားတွေကြောင့်ရခုတက်ဆက်ပြုလုပ်ရရှိတဲ့ရန်ကုန်မြို့ဝန်ကျစီစဉ်ကိုတက်ဆက်ပြီးတော့မှာပါဒီကနေ့ရန်ကုန်မြို့ဝန်ကျစီစဉ်မှာဆိုရင်တော့ကမ္ဘာပုံထွက်အရေးသွေးအကောင်းဆုံးဖြစ်တဲ့ printer တွေပြီးတော့ office solution product တွေကိုထုတ်လုပ်ဖြန့်ချီပြီးတော့ရောင်းချပေးလျက်ရှိရဲ Fuji Xerox က showroom တစ်ဖွင့်ပွဲအခမ်းအနားနဲ့တူဒါ Fuji Flink ကနေ accuracy product တွေကိုမိတ်ဆက်မဲ့အခမ်းအနားအကြောင်းကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်ရှင်ဒီအခမ်းအနားကိုဆိုရင်တော့ဒါအပိုင်းနှစ်ပိုင်းခွဲပြီးတော့ကျမပြုလုပ်သွားအောင်မယ်လို့လည်းသိရှိရပါရှင်အဲ့တော့ဒီခန္ဓာကနေနောက်ဆုံးမော်နီးပညာတွေရဲ့အကြောင်းကိုပြည်သက်တွေအားလုံးကစုစုံလင်လင်သိရှိစေဖို့အတွက်ဆက်လက်ပြီးတော့မှရှုစားကြည့်ပေးပါအောင်ရှင် Fuji Xerox ရဲ့ New Showroom ဖွင့်ပွဲအခမ်းအနားနဲ့ Fuji Flink ရဲ့ Equity Project များမိတ်ဆက်ပွဲအခမ်းအနားကိုတော့ကီလန်ရှိလှဲရန်စင်တာ၅လွာမှာကျင်းပပြုလုပ်ခဲ့ပြီးဖိတ်ကြားထားသောစာနယ်ဇင်းမီဒီယာသမားများနဲ့ဂုဏ်သတိရှိဧည့်သည်တော်များတက်ရောက်ခဲ့ကြပါတယ်။အခမ်းအနားကိုအပိုင်းနှစ်ပိုင်းဖြင့်ကျင်းပပြုလုပ်ကရှေးဥစွာမြန်မာ production business strategy နဲ့ပတ်သက်တဲ့အကြောင်းအရာများကို Fuji Xerox မြန်မာ branch ရဲ့ general manager Mr. Kato မှရှင်းလင်းပြောကြားခဲ့ပါတယ်။Mingala bang kamya. My name is Hideaki Kato. I'm in charge Fuji Xerox Asia Pacific Myanmar branch general manager. So today we are very pleased to announce to open our new showroom. This new showroom is dedicated for the commercial print business market. And also one more big news is we will launch Fujifilm LED printer. So this machine is also combined together with our product. We can make a big synergy to contribute to the Myanmar society. Yeah, General GM, General Manager Mr. Hideaki Kato ဖြစ်ပါတယ်။ General ဒီမြန်မာ Fuji Xerox Company ရဲ့တရိပ် branch ကပါ။ဒီနေ့ပွဲကကြတော့ကျွန်တော်ဒီ Fuji Flink ကျွန်တော်ဒီ equity 1600ပေါ့နော်။အဲ့ဒီ LED စက်ကဲပေါင်းပြီးတော့ကျွန်တော်တို့ဒီမှာ showroom မှာကျွန်တော်ဖွင့်လှစ်ပြသတဲ့ပွဲဖြစ်ပါတယ်။နောက်ပြီးတော့ဒီပွဲကကျွန်တော်ဒီမြန်မာပြည်ရဲ့ဒီ business ဒီအတိုင်းအဝိုင်းတော့ကိုပေါ့နော်ဒီ printing business ကိုပို့ပြီးတော့လုံးမှဖြစ်စင်မဲ့ဟာကိုကျွန်တော်ဟိုဦးတည်ပြီးတော့ကျွန်တော်လုပ်ပြီးဝင်ပြပါတယ် So Fuji Xerox and Fujifilm that we commit to the Myanmar society not only the selling our product and the money and the money is not our business goal so through the our business activityWe promise to contribute to the Myanmar society to enrich Myanmar people's life and also to secure Myanmar people's life. And on the other hand, so both company is doing the many CSR activity. Through these CSR activity, we will contribute to the Myanmar society a lot. Okay, Mama. So now the Fuji Xerox company, so now the product ကိုလည်းပဲရောင်းချယုံနေမှာမဟုတ်ပါဘူး။ကျွန်တော်ဒီလူနေမှုဒီ society တခုလုံးရဲ့ဒီလုံခြုံမှုတွေနောက်ပြီးသူတို့ရဲ့ life တိုးတက်မှုတွေအဲ့ဒီဟာအတော့ကိုလည်းကျွန်တော်တို့ကဟိုလှုပ်ဆောင်ရတဲ့အဖွဲ့အစည်းမျိုးဖြစ်ပါတယ်။ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီလက်ရှိဆိုလို့ရှိရင်ဒီ CSR activity တွေကြားရည်လည်းကျွန်တော်တို့ကဟိုအများအားလို့နှိမ့်စင်လို့အများအားလို့ကျွန်တော်ကလှုပ်ဆောင်နေတဲ့ company လည်းဖြစ်ပါတယ်။ Okay ပါကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ဆက်လက်ပြီး equity project များနဲ့ပတ်သက်ပြီးအတကြဲဤပညာပိုင်းဆိုင်ရာအကြောင်းအရာများကို Fuji Flink မှ Mr. Sampei မှရှင်းပြခဲ့ပါသည်အဲ့ဒီနောက်မှာတော့အခမ်းအနားဒုတိယပိုင်းအစီအစဉ်အရလှရန်စင်တာဒုတိယထပ်မှ Fuji Xerox ရဲ့အသစ်ထပ်မှဖွင့်လှစ်လိုက်တဲ့ Creation Laboratory Showroom ကိုဖဲချိုးဖြတ်ဖွင့်လှစ်ပေးခဲ့ပါသည်ရှင်မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်က Fuji Film Myanmar ရဲ့ Managing Director Ryu Taro Yoki Pippa で we have you know a high quality products so with this printer I'm sure we can contribute to the you know advertising industry to promote you know their product in Myanmar.ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ advertising လုပ်ငန်းတွေကိုကျွန်တော်တို့ printer တွေကဟိုအစစ်မြင့်တဲ့အပုံအရည်သွေးတွေထုတ်ပေးနိုင်တယ်ပြီးတော့ကျွန်တော်တို့ဒီအစစ်အရည်သွေးမြင့်ပြီးတော့ဟိုအမြတ်ဆုံးပို့ရနိုင်တဲ့ product တွေကျွန်တော်တို့ printer နဲ့ထုတ်လို့ရပါတယ်
we are, you know, now Fujifilm, you know, we are selling our photo products since 1970s. And now we are expanding our products from not only for photo products, but also medical business, medical equipment, and printing equipment, and also camera. So I'm sure Fujifilm wants to contribute for in many area with in various products to Myanmar society. Okay, tomorrow Fujifilm has solution. Product များရှိပါတယ် photographic နဲ့ပတ်သက်တဲ့ product medical နဲ့ပတ်သက်တဲ့ product ပြီးတော့ဒီ graphic နဲ့ပတ်သက်တဲ့ product ဆိုပြီးတော့ product တွေအများကြီးရှိပါတယ်အဲတော့မြန်မာဘလူးတူအတွက်ဟိုဘက်ပေါင်းစုံကနေပြီးတော့ကျွန်တော်တို့ဟိုအကျိုးပြုမဲ့လုပ်ငန်းတွေဆောင်ရွက်သွားပါမယ်ဆိုပြီးတော့သူပြောပါတယ်ကျေးဇူးပါခင်ဗျာ MRT4 ကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ